အဇဘာလညောင်မင်း၏၌တရင်သုံးပြီးနောက်ဘုရားရှင်ဟာမဟာဗုဒ္ဓဘိရဲ့အရှိတော်ရရှိမုံစရိနာအိုင်နီကြီးပင်သို့ကြွားတော်မူပြီးကြီးပင်၌ထက်ဝယ်ဖွဲ့ကွေလျက်ဝိမု ക്തി ဒုက္ခကိုခံစားကာခொနည်းပါလုံးဆံနေတော်မူခဲ့ပါသည်ဒုက္ခအခါမေမိုးကြီးခொနည်းပါလုံးကြွားသွန်းခဲ့ပါသည်ထိုကဲ့သို့အခါမေမိုးကြီးမျိုးဟာဆက်ကြမင်းပေါ်ထွန်းတဲ့အခါနဲ့မြတ်စွာဘုရားပွင့်တော်မူတဲ့အခါမျိုးမှသာကြွားသွန်းတဲ့မိုးဖြစ်ပါသည်မုံစိန်နန္ဒကားမင်းကအခါမေမိုးကြီးရွာသွန်းစဉ်ဘုရားရှင်အားလေတံမူးတံမှာကာကွယ်ပေးနိုင်ရန်မိမိခန္ဓာကိုယ်ကိုအခွေခုနှစ်ထပ်ရစ်ပတ်ကာယံပြီးဥကောင်းတော်ထက်၌ပပင်းဖြင့်ဖြန့်ကျက်အုပ်ဖုံးဆောင်းမူပေးခဲ့ပါလေ။ဘုရားရှင်ကမုံစိန်နန္ဒကားမင်းအားအကြောင်းပြု၍ခတ်သိမ်းသောတရားတို့ကိုမြင်သောယဟနာပုဂ္ဂိုလ်အားနိဗ္ဗာန်ဟုသောဝိဝေကသည်ချမ်းသာ၏။လောက၌အမျက်မထွက်ခြင်းသည်၎င်းတရားအပေါင်းတို့၌ဆောင်စည်းခြင်းသည်၎င်းချမ်းသာ၏။ငါဟူသောမံကိုဆုံးမနိုင်ခြင်းသည်စင်စစ်အမျက်ဆုံးချမ်းသာခြင်းဖြစ်ကြောင်းဥရန်နဂါတာကိုကျူးရင်တော်မူခဲ့ပါသည်သတ္ထမတ္တဟာမုံစရိနာတ္တဟာဖြစ်ပါသည်ဘုရားရှင်ဟာမုံစိန်နာတတဟခொနည်းရဲ့စံတော်မူပြီးနောက်ရာဇာယရဏလင်းလုံမင်းရင်သို့ကြွတော်မူခဲ့ပြီးခொနည်းရဲ့ပတ်လုံးသတင်းသုံးတော်မူခဲ့ပါသည်။ဘုရားရှင်ဟာယတ္တရ9ပတ်49ရက်လုံးလုံးဆုံးဖုံပေးခြင်းရေသုံးတတ်တော်မူခြင်းပြောင်းဆက်တော်မူခြင်းများကိုမပြုခဲ့ပါဘူး။49ရက်ပြည့်မြောက်တဲ့ဝါဆိုလာဇန်9ရက်ဗုဒ္ဓဟူးနေ့ကျမှသာကိုယ်လက်တုပ်တင်ခြင်းအမှုကိုပြုတော်မူခဲ့ပါသည်။တိုနေ့တွင်မှပထမဆုံးလူတန်းနဲ့ဆုံးကိုလက်ခံတော်မူခဲ့ပါသည်။ဆုံးဒါယကာများကတော့မြန်မာနိုင်ငံဥက္ကလာပမြို့ကတဖုတ်သားနယ်ဗလိကကုံတယ်ညီနောင်တို့ဖြစ်ကြပါသည်။ကုံတယ်ညီနောင်တို့ဟာဗုဒ္ဓဘုရားရှင်ရဲ့သာသနာတော်၌ပထမဆုံးသောဒွေဝါစီကတရဏဂုံတည်သူဥပဒကများဖြစ်ကြပါသည်။ဘုရားရှင်ကကုံတယ်ညီနောင်တို့အမြဲမပြတ်စီကကိုးကွယ်ပူဇော်နိုင်ရန်စံတော်ရှိစုကိုချီးမြှင့်ပေးသနာတော်မူခဲ့ပါသည်။အဲဒီစံတော်များကိုဌာပနာ၍လေးစုဓာတ်ပုံရွှေကုံစီတော်ကြီးကိုတည်ထားခဲ့ပါသည်။သတ္တမတ္တဟရာဇာယရဏတ္တဟဖြစ်ပါလေ မာဘောဒီဇေယောကြီးရဲ့အတွင်းမှာတော့ရွှေရောင်ဝင်းပြီးယောက်ျားမြတ်လက္ခဏာများနဲ့ပြည့်စုံကသဗ္ဗေလှတဲ့ဗုဒ္ဓရုပ်ဘွားဆင်းသူတော်ကြီးကိုဖူးမြော်နိုင်ကြပါလေဧဒီဆေယာစုနောက်မိုင်လက်ရာဖြစ်ပြီးဘူမိဖတာမူရဟံဗုဒ္ဓရုပ်ဘွားတော်ဖြစ်ပါသည်